अनंदा गावा गु शिखोबा इभ्या इगने हो मागा भोनीरु नाउ सोंठा नी लोम्ये यी हो बेगा जुटो तोनों का ठोठा ताबिनु म्यासा भया दखें कुरो म्याजी विपति मा वा मा जुटो याजजो मा वा कतो मुवारे याजजो मा वा कपीरो नेरो मुया मा को तांबीडी गोवी तायो जाओ ยัสสาพะยะตะรินต้องหนอมูเดจองนอกปาวาริกาโยจองกุกุตายงจองเอรโลตะรินต้องหนอมูเดยะคามากงสกะตะเทสะเดทายกะทายีกามะอะปองโนติยัสสาพะยะกุโรเมจีอะภูเมาะกะโรยายอกลาจะติยัสสาพะยะกุโรเมจีจั่วลาเดซอยิงเม ညစွာဖျားညစွာဖျားကိုရောမြတ်ရဲ့လက်ရတော်ရဖြစ်သောရှင်သာရိပုတ္တရာကိုရောမြတ်ကြီးဘယ်မှာသရရင်သုံးသလဲဖျားဖျားတပည့်တော်တို့ဆွမ်းစားပြင်ခြင်းလို့ပါဖျားရှင်မောကလံဘယ်သရရင်သုံးသလဲဖျားရှင်လူယုဒဘယ်သရရင်သုံးသလဲဖျားသင်္ကန်းလူခြင်းလို့ပါဖဏလူခြင်းလို့ပါထီလူခြင်းလို့ပါနဲ့တထဲသူတွေဒါရကာတွေမြောက်များစွာလာကြ ဖယားရောက်ဖတ်လို့ဖြစ်တဲ့ဒီဝရကခိုကြည့်ကြည့်ကြည်စမ်းလာလိုက်ကြတာဗျာရှင်မောကလံပွင့်ခြင်းလို့ရှင်သာရိပုတ္တရာလှူခြင်းလို့သာရိပုတ္တရာမောကလံတို့တော့မင်းမဲ့မြောင်းမဲ့လူတွေပေါ်ပါပြီငါရှိကြတယောက်မှမလာဘူးတွေ့ကြသေးတာပေါ့ မင်းတို့ကောသံပီပီကတရားဓမ္မတွေတွေ့ကြသေးတာပေါ့မင်းတို့တိုင်းပြည်ငာမနေဘူးကွာဒေဝရဒေဝရသူများရဲ့လက်လာဘမှာအတော်လေးညူစုခဲ့ဒီလိုညူစုရုံနဲ့မကတရားနာပရိသတ်ကြီးဒေဝရကနေပြီးတော့ဘလူထံကတ်မလဲကတ်စရာရှောက်ရှာလိုက်မဖြစ်ဘူး ဒီပြင်တစ်သေးသူကျွန်မင်းပရိသတ်တွေဟာငါရဲ့ရောက်ဖတော့ဂေါရမဘုရားရဲ့ပရိသတ်ပဲဖြစ်အဲ့ဒါတွေဒီသွားလို့တော့မဖြစ်ဘူးငါကတ်စရာကဘိန်ပိတာရမင်းရဲ့သားတော်ဖြစ်သောအဇာတတ်မင်္ဂလာလေးဟာအမတန်ငယ်သေးငယ်ရသူဖြစ်တဲ့အရဏသုံးပါးလည်းမရှိကတ်သေးဘူးမိမန့်ဖန်မှလည်းသိမ့်မသိတတ်သေးဘူးမသိတတ်သေးတော့ ဒီအဇာတတကလေးကိုကပ်ပြီးတော့ငါသည်ဆရာတဆူလို့၍အမျိုးမျိုးသောအကြံတွေနဲ့လက်လာပါပေါအောင်ကြံစီရရင်ဖြင့်တင့်လျော်လိမ့်မယ်ထင်တယ်အဇာတတမင်းမလေးရဲ့ထံသူတရားနာပြိတ္တဒေဝရတ်တီဒေဝရတ်ကဇံပင်ရရတယ်နော်လောကီဇာနေပေါ့ ကောင်းငင်ပြန်နိုင်ငယ်ပေးသိုက်ရမွေ90ခေါင်းပေါ်မှာမွေ30ဘပြင်းကြီးခွက်လက်နှစ်ဖက်မှာမွေ20ခြေထောက်နှစ်ချောင်းမှာမွေ20မွေ90ဖန်ဆင်းပြီးတော့အမီးချင်းရှက်လင်းပြီးတော့ဒေဝရကဟောတရားနာပြိတ္တကြီးအဇာတတမင်းသားလေးခြေသွားရောက် ငါးစင်းပပြင်းနေခွဲဟိုလိန်ဒီပတ်နဲ့ဒေဝရရဲ့ရုပ်ပုံကိုမြင်လိုက်တော့မလေးလမ်းသွားမလေးမလေးတင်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 းမသူတော့ဟဲ့မင်းသားလေးအဇာတတငါဆရာဒေဝရပဲမယုံဘူးမယုံဘူးကြောက်တယ်အေးမင်းသိကြောက်သလားဟဲ့ကြောက်တယ် မယုံဘူးမယုံဘူးဒေဝရဆိုရင်ဖြင့်ဒေဝရရဲ့အသွင်အပြင်ကိုမြင်မှယုံမယ်အဲ့ဒီတဲ့မွေ90နဲ့တန်တန်ကိုဖြောက်ပြီးတော့တရားနာပိသဟောပရိခယာ7ပါးနဲ့ရတ်ထမ်းပြီးတော့ဒေဝရအသွင်ပြလိုက်
ဒေဝရအကွင်ကိုပြလိုက်မှာဩဆရာဒေဝရတဲတကိုအာလူပေါ်ကြီးပါလားအာကူသွားဘယင်းသားမကလို့ဘာဖြစ်ဖြစ်ပရိသတ်ကြီးနည်းနည်းလေးကို့တဲ့အာကူတိုက်တဲ့ပုပ်ကိုလို့ထင်မိဟောအာကူသွားဒီလိုအကူပြီးတော့ဆရာတဆူကိုကိုွယ်ခဲ့ဆရာတဆူကိုကိုွယ်ပြီးတော့လာခဲ့ရမဒေဝရတိအမျိုးမျိုးသောအကြံသူ့ပိုက်ခင်များစွာရှိသလောက်တဖြည်းဖြည်းတော့သူ့အကြံပေါက်အောင်ကြံမှာပေါ့နောက်တရားနာပရိသတ်ကြီးဖယားကုတော်မြတ်ထံလို့တပိတ္တဂါရမတွေကလည်းရှောက်ကြယဟန်သံဃာတွေကလည်းသိကြသည်သူ့ထံမှာတရားနာပြည်သားမဆဲဘူးယထာနဲ့။ဘာကြီးလာခဲ့အမြဲတမ်းလို့လို့ဆရာဒေဝရတ်ကိုအစာတသက်ကကူးပဲခဲ့။ဒီလိုကူးခွေပြီးတော့နေတဲ့အချိန်ခါမှာသုံးလောကထူထားသဗ္ဗညုမြတ်စွာဘုရားကလည်းပြီးတော်မူတယ်။ပြီးပြီးအလျောက်ပဲတရားနာပြည်သားကြီးအဲ့ဒီဒေဝရတ်ကြီးငါပြီးဒီကနေ့အဇတတမင်းသားကိုအကြံပေးတာကောင်းတယ်အဇတတမင်းသားကိုသူ့ဖေပိန်မိသာရအသက်ခိုင်းပြီးတော့ရှင်မယင်းလုခိုင်းငါကရောက်ဖတော့ဂေါရမကိုတတ်ပြီးတော့ဖျားလုံးမယ်မကောင်းတဲ့အကြံကြီးကြံလိုက်တော့ဇန်တွေကလည်းကွယ်သွားပြီဇန်တွေပျောက်သွားပြီတရားနာကိစ္စနောက်ရှင်မောကလန်ရဲ့အလူကျွေးဒါရကာဖြစ်တဲ့ကိုကုတကသေတော့ကျွတ်တူစတုမဟာယေနတ်ပြေမှာနတ်သားဖြစ်နတ်သားဖြစ်ရမှနေပြီးတော့ဒေဝရဇန်သမဘတ်တိတကုဣတိပတ်တိကွယ်ပြောက်သွားတာကိုရှင်မောကလန်လာလျှောက်ဒီလိုရှင်မောကလန်ကိုလာလျှောက်တဲ့အချိန်ခါမှာရှင်မောကလန်ကနေပြီးတော့မြတ်စွာဘုရားတဲ့ဒေဝရသည်ဒီလိုအကြံမျိုးကိုကြံသဖြင့်ဇံအပင်ကြီးနေကွယ်ပြောက်ကုန်ပါပြီတဲ့ဖျာဟဲ့ခြေသားဘသူပြောကုတ်ကုတသေးလို့နတ်ပြေရောက်နေတာနဲ့ဘုရားကြီးတို့လာပြီးလျှောက်ထားပါဗျာခြေသားမောက်ကလာနဲ့နတ်သားလျှောက်ထားသောစကားကိုမထေမဲ့မြင်မပြုလင်ဒေဝရတိဒီအကြံရှိတယ်ဆိုတာမှန်ကန်တဲ့ခြေသားဒါကြောင့်သာရိပုတ္တရာနဲ့တဲ့ခြေသားမောက်ကလန်တို့ယဟန်တွေကိုခေါ်ဆောင်၍ခြေသားတို့ဒီတိုင်းမနေကြတဲ့မြို့တဲကိုလှည့်လည်ပြီးတော့ဒေဝဒအပကာသနိယကံကိုပြုကြခြေသားဘာကံနဲ့တို့ပကာသနိယကံနဲ့တရားနာခြေသားပကာသနိယကံအပြုခိုင်းတာပေါ့ခြေသားဒေဝရကတော်တော်ကြာကြတော့ကတိကောင်းလှုပ်လာမှာစိုးဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးပက္ကသနိယကံပြုခိုင်းတဲ့ချိန်ခါမှာတန်ဃာတော်တွေမြို့ထဲကြွပြီးတော့ကောင်းဝါးတွေနဲ့ပက္ကသနိယပြုကြပက္ကသနိယကံပြုတယ်ဆိုတာကာယကံဝစီကံမနောကံကံသုံးပါးတို့ဖြင့်ဘုရားကိုတော်မြတ်ကြီးနဲ့အလိုတူဟု၍၎င်းတရားတော်နဲ့တန်ဃာတော်နဲ့အလိုတူဟု၍၎င်းမမှတ်ကြကုန်နဲ့ဒေဝရသည်ဘုရားတရားတန်ခါနဲ့လုံးဝကင်းကွာပြီးတော့ကာယကံဝစီကံမနောကံတို့သည်ဘုရားအဆုံးမမနာကံပဲနဲ့သူလုံးချင်ရလုံးနေတာပဲဆိုတာတိုင်းပြည်အသိမှပြုတ်ပြီးတော့ပကာသနိယခံကြီးလုံးလိုက်အဲဒီလိုပကာသနိယခံကြီးပြုတ်ပြီးတော့လုံးလိုက်သောချိန်ခါမှာမြို့သူမြို့သားတွေတဏောဒေဝရနဲ့ပတ်သက်ပြီးမြတ်စွာဘုရားကိုယ်တော်မြတ်အကြောင်းတစ်ခုကိုမြင်တော်မူတယ်နဲ့တူတယ်ပြီးတော်မူတယ်နဲ့တူတယ်ဒါကြောင့်တနေ့ကြာရင်ဖြင့်ဒေဝရရဲ့အကြောင်းတစ်ခုငါတို့သိလာရမှာပဲလို့ဒီလိုစောင့်ဆိုင်းပြီးလာခဲ့တရားနာပိဿာဒေဝရသည်မြတ်စွာဘုရားကိုယ်တော်မြတ်ထံကပ်ကပ်ပြီးတော့အမျိုးမျိုးခွင့်တောင်းတော်လဲဘုရားကိုယ်တော်မြတ်ခွင့်မပေးခဲ့ဘာလို့ခွင့်မပေးလဲပကာသနိယကံပြုတ်ရသည့်တိုင်အောင်ဒေဝရသည်အမတန်ဆုံးဝါးယုံမှစွာနဲ့ရောက်ဖတော်ဂေါရမမြတ်စွာဘုရားအားတက်တော်ကလည်းကြည်ရင်လာခဲ့ပါပြီ
အမျိုးမျိုးသောတရားဓမ္မတွေလှူတဲ့ပူဇော်အထူးကိုလည်းခံခဲ့ရပါပြီတို့ဖြစ်ပြီအတွက်ဘိက္ခုဘိက္ခုနီဒီတန်ဃာပေါင်းကိုသူအံ့အပ်ပါလို့တောင်းခဲ့တယ်ဘုရားမအပ်ခဲ့ဟဲ့ချစ်သားတိဝရတဲ့ငါဤအက္ခသဝကအရာမှာဣတရပိရှင်ကိုခံရတဲ့ရှင်သာရိပုတ္တရာရှင်မောကလန်တို့တော်မှလည်းငါဤတန်ဃာတွေကိုမအပ်ခဲ့သေးပင်လို့သူများရဲ့ဓတွေးပေါင်းမှာသူများဓတွေးပေါင်းကြောက်ချင်းခံရသောပင့်အားငါဘယ်သို့အပ်ရမည်လဲဘုရားမအပ်ခဲ့အဲ့ဒီလိုမအပ်ခဲ့တဲ့အချိန်မှာပဲတရားနာပိဋကသူသည်ဘာမဟုတ်တဲ့ဇဏဘုဒ္ဓသာရိပုတ္တရာမောကလန်တို့ချီမြှောက်ပြီးတော့ရောက်ဖာအရင်တော်သောငါကိုတော့ဂယုမဆိုင်မလေးစားပဲနဲ့အာမပေးပဲနဲ့ပိဿအလေကောင်မှဆွေရလေခြင်းလို့သူတန်ဃာတွေသင်ခွဲခဲ့ရံညှိုးဖွဲ့ခဲ့ဂိုင်းခွဲခဲ့တဲ့ပေါ့လေဧသာကြီးဒေဝရဂိုင်းခွဲသွားပါလားခွဲသွားပါဗျာဂိုင်းခွဲုံမကတော့ဘူးတရားနာပိဿနောက်ကြတော့အဇတ်တတမင်းသားထံကတ်โอ้ซาดตะมินดาลีบารุงเสียจีติวะระเอ้มิ่นเสียပြောเสียจีต้ายเปอุชุบเตบะยินเยต้าร่อมิ่นมั่นตะบ่อกเวโตดอละเตจินเตยาสุดาตะชู่อัตตจีมาเตจาตะชู่งงๆยวยๆเตจาชีมยินเยต้าดิทีนันซีเสမိဘရဲ့အမွေအရေးအရာကိုခံစားနိုင်တယ်ဆိုတော့လေမင်းဖခင်ဒီပြုံးမနေတော့မသိနိုင်သေးဘူးမင်းဖခင်သေးမှဒီစည်းစိမ်တွေခံစားရမယ်ဆိုရင်လေအမောင်အဇာတသားအသားမရှိတဲ့အယိုးကိုကတ်ရတဲ့ကဲ၆ကတ်တော့ထီနန်စည်းစိမ်ကိုသာမင်းခံစားရတော့မယ်သို့ဖြစ်သည့်အတွက်အခွင့်အရေးမရှိသောအသည်အတန်ကိုစားရတဲ့ကဲ့သို့မဖြစ်လေအောင်မင်းကလေမင့်အဖေဘိဝိတာရာမင်းကြီးကိုသာငါကရောက်ဖတော့ဂေါရမကိုတတ်ပြီးငါဖျားလို့မယ်မင်းရှင်မရင်လို့ဆရာဒီလိုတတ်လို့တော်ပါမလားအေးမတော်တော်တော်မင်းထီနစည်းစိမ်မခံစားခြင်းမူလားခံစားခြင်းကြောင့်ပါဗျာအထင်းနေထင်းနှစည်းစိမ်ခံစားခြင်းရမတတ်ရင်ခံစားရပါမလားဟာဟောဆိုးတယ်ဒီဝရအသက်ခိုင်းအသက်ခိုင်းတော့ငငယ်ရွယ်ရထင်းနှစည်းစိမ်ရပြီးတာပဲလို့ဆရာဒီဝရရှိမှသူ့စိတ်ထဲအောင်းမိပြီးတော့တရားနာပြီးသက်တတ်ဖို့ကြံခဲ့ပေါင်မှတန်ရဲ့ချီကျန်ကနေတော့တန်လျက်ပါတယ်ငကြီးတောင်ဒါများဖြစ်နေမလားမသိပေါင်ချာမှာပေါင်ချာမှာတော်သေးတာပေါ့ပြိဿသူကိုယ်သူများပြန်ဒုက္ခပေးရင်ခက်ပေါင်ချာမှာတန်လျက်ฉี่သွားฉี่သွားပြီးတော့ဝင်မလို့အဆောင်တော့တကစောင်းနဲ့တွေ့ဟာဟေးလူလေးလူလေးမင်းတော့ရောက်လာဟောလိုက်ဟေးငါအဇတ်တတ်မင်းသားအလိုကုတော်လေးပါလားကုတော်လေးချင်းမတော်ဘဲနဲ့ကြောင့်ဝင်လာတာတို့ဟေးဘယ်နဲ့တောင်မှမဟုတ်ဘူးအဖေနဲ့လောသားပဲကွာငါဖေထံကသွားတာပါဖြစ်ဟာအဆုံးကြက်တည်းကြားတယ်ဗျာအဖေနဲ့သားတော့မှန်ပါတယ်သို့တော်လေးပဲเออกูโรลิอายุหาเงบาดีเด้เงไปแม่ลูกแหละดีอายุมาพะกินอป้าสุกัดตวายบะมะยาซวนเปลี่ยนจี้ไล่โหรงมาโหรงมาอเผโกตัดตัดพี่รอทีนันซีเซอยู่ดาเรญีกะอกูโกตัดตัดพี่รอทีนันซีเซอยู่ดาเรเอ้อดาริโกตื้อสิจုံไยท้าทะเพ็งตะกะซ่องกะดีลักกูเหมินน้อซะกะเพ็งကိုယ်တော်လေဒီချိန်မှာဝင်ဖို့မသင့်တော်ပါဘူးကလေးဥမမဲစကပီနာကြောင့်မတ်တပ်ပြေးလေးဆိုတော့ဝင်လို့သင့်တော်ပါရဲ့ကိုတော်လေဟိုမိုးသောအာယုံကျင်လေးတဲ့ခါကျမှခမဲတော်ထံဝင်တာပေါ့ငါခုသွားမလို့သွားကွမပေးနိုင်ဘူးကိုတော်လေ
โยโย่ห้องมาหมูล่ะเฮ้โจบี้จี้ไล่ตัวเตียนาปิตาปองญาเนี่ยด้วยยอเตียนาดิปองญาเนี่ยด้วยบ่าด้วยด้าด้วยเฮ้ด้าด้วยลาโซบี้တော့บะยินท่านขอทวาเฮ้ไปในโรงงานซ้าโรงนี้ก็ถั่วขนล่ะจ้ะมาละบ่ครับ ตู้กูไม่แม่นจี่ก็ค่ะขมันโดถันตั้วมาเด้อเพียขมันโดถันตั้วขึ้นไม่ไปอยู่สู่ดาซุตั้วแม่ลุบลุตู้กูฉุ่งหนองปี้ดอพั้นซีปี่ช่าไล่ตั้วค่ะปองจังมาตันละเย่ปาล่ะบ่เพียดีตังเลยบ่ลุบโผแล้วสู่ดองาขมันโดกูตับปี้ทีนั้นซี้ได้อยู่มะเด้เฮ้อัลโลพะยะพะยะพะยะ ดูทอลมองเมียชื่อเสียดองาอีตารอลีตันดิขะเซียนอคากาละรุงงามิเปยของยูเวเรหิมาแลญาเวละยงด้วยกะพ้องตอกฉินเนสู่เดฉินจิงปี้อองตารุอุฉิเดสิทธิ์ดาญากูเรพ้องไตขิเดญาเวละยงด้วยพ้องปี้ตอกฉินเนสู่เดฉินจิงจองปัญญาရှင်ญ้างวีบันไลดอกา อาซาโตเยวะตัตถุมะมวยพวากินกระเดะกะผะขินตั่แม่ต้าโซรางาปี้เดเลยมุนีเมียปี้เป็นปัญญาต่อแล้วเวมีบะยะของจี้ก็တော့ဖြင့်งาแก่ตุสိတ်ตามะท่านไหนมาเวเนี่ยไดปิอุชุบเดเนละตะสุဖြစ်သောมောင်တော်เบิมิตาระหุตั่แม่ต้าโซยင်ဖြင့် มันมีหลอบูโลโซปี้တော့อุเยเนซินปี้จောက်ตုံးเนไล่ปี้ทูตันดีกูဖြတ်ခဲ့တယ်မင်းကြီးမြတ်မိဘရဲ့ခေါင်းကြီးမဖြတ်လေနဲ့ငါဤသားကိုငါမျက်နှာကလေးမြင်ရရင်ကျေနပ်ပြီးငါအသက်ကိုသတ်ချင်သတ်ပါစေတော့လို့ငါကိုယ်တိုင်စောင့်ရှောက်လာခဲ့တဲ့သားဟေးဘာလို့လဲကွာငါသားကိုရာဇဝသားဆိုပြီးဖမ်း งากูได้มีเจนลุส่งๆเข้าได้ตามาล่ะบ่พะยาพะยาจนน้องญูจีอ่ะกูรอจีอัตตะตะกว่าตับปะเซงาม้วยได้ตางะตัดเฮ้มึงนี่เปล่าพะยางาอีต้ารอที่ทีนันซี้เซ็งก็โลจีนเลยสวยด้วยดาป้องจำมาตันเลยฉีปีวนละได้ตากูงาทีนันซี้เซ็งอ่ะมั้ย ตารอขมဲတော်กูต่ําแม่โซပြီးတော့ตั้งเลยจี้กูพွက်อยู่ตารอหุบตะลาตารอมาล่ะบ่หุบจ้องมาพะยาหุบจ้องมาพะยาตารอเยตารอกูยะคู่แก่ตุส่งๆပြီးတော့จีบิอ๋อมวยละดาดีทีนันซีเซ็งนี้เป้เจินโลบ่หุบป่ะล่ะดีทีนันซีเซ็งนี้ดีงาอีตารอกะล้วลุปะดูขันซ้าเสียหาชิดเลย ตาเยดีอาจารย์นี้မျိုးจันทร์น่ะတော့မသိဘူးတို့ပါတော့လဲทีนันซีเซ็งโลจินတယ်ဆိုရင်ทีนันซีเซ็งငါသားကြီးအသားတကြီးနဲ့ရရမှာဘောမှန်လားဗျာตาတော်ကိုအခုยาโซวะต้าโซပြီးခုနေကမှန်ကြမဲကြငောက်ကြဗျာအေးဒါตาတော်စိတ်တိုင်းကဖြစ်เสียตาတော်စိတ်တိုင်းကဖြစ်เสียငါဤตาတော်အာยาโซวะต้า လူသတ်မဲ့ကောင်ဆိုပြီးတော့ဖန်းစီချုပ်နှောင်ပြီးတော့မတရားသဖြင့်စွတ်စွဲတရော်ဥတင်ညာသောပုံကိုယ်ထောင်သွင်းအခြင်းထားရှင်းလိုက်တာတားရင်အပေါ်မှာရှင်းလုံးလို့ထီနာစီစိန်ကြီးကလွှဲအပ်ပြီးတော့ပေးလိုက်တဲ့အချိန်ကစလို့မှန်လားပါဗျာတားတော်ထီနာစီစိန်အပ်ပါလားဗျာအပ်ပြီးကွယ်ထီနာစီစိန်ငါသားကြီးအတွက်ဖဲ ยีเวปี้တော့ลาแก่ดาหมูคะแม่တော့อัดเดนี่มาล่ะบ่าทีนันซี้เซ็งอ่ะตารอชิมยินผิดปี้บ่อ๋อชิมยินบ่กวยตารอจีต้ายปี้อุ้ทุบเตบุญญีมวยนี่บ่ะดาบิคะแม่တော့ซิ้นออกกูดอกชอกเผยไปยะเสร็จซิ้นโซปี้တော့อะเซ็งไคอะเซ็งไคတော့คะแม่တော့ปลิ่นหมอกะซิ้น ยาโซเลมอตูตက်ပြီးတော့အမိန်တော်ဒီမှတ်ဘယ်လိုအမိန်တော်မှတ်တလဲတိုင်းပြည်မှာငါရှင်မယင်ဖြစ်ပြီဟောဒီတိုင်းပြည်တွင်မှာရှိသမျှ
လူသားအလုံးရဲ့အပေါ်မှာငါပိုင်ဆိုင်ပြီးတိုင်းပြည်မှာရှိတဲ့ပစ္စည်းဥစ္စာဗန္ဒာမှန်သမျှအခွန်အခန့်ဟူသမျှမြေပြင်မှာပေါက်နေတဲ့ပြည်နှံပစ္စည်းမှန်သမျှငါပိုင်ပြီးငါရှင်မရင်လို့သူကြင်ညာလို့တိုက်ပြီးအုပ်ချုပ်တဲ့ဘရင်ဖြစ်လာတော့ခါနောက်နေ့ကြတော့ဒေဝရထံရောက်သွားဆရာဒေဝရာတဲ့ကျွန်ုပ်ရဲ့အကြံကတော့အောင်မြင်ပြီခြိနှံစည်းစိမ်ကြီးကိုလွယ်လွယ်ကူကူနဲ့ရပြီလွယ်လွယ်ကူကူနဲ့ရသဖြင့်ကျွန်ုပ်ဘယင်ဖြစ်ဖို့အတွက်ကတော့အောင်မြင်သွားပြီအသင့်အတွက်သာကြံတော့တယ်ဆရာအတွက်သာကြံတော့တယ်ဟဲ့နေပါအုံးကွယ်အဇာတတမင်းသားလေးရဲ့မင်းကဘယ်လိုအောင်လားခမဲတော်ကခင်းနှန်းစည်းစိမ်ကြီးကအလိုက်ပါပြီဗျာ။ဩခက်လိုက်တာကွယ်။ရှင်မရင်ဆိုတဲ့လူမျိုးဟာခင်းနှန်းစည်းစိမ်လေမင်းသားမှုချစ်လို့ယခုအပ်တော်လဲဒေါသဖြစ်ပြီးကိုခံစားပြီးသားစည်းစိမ်တွေပြန်ပြီးစမြုံပြန်ပြီးလိုချင်စိတ်ပေါ်လာရင်မင်းကိုလေမကြခင်ဒုက္ခပေးဦးမှာပဲ။မကြခင်မင်းဒုက္ခပေးဦးမှာပဲ။အသက်ရှင်နေသမျှအန္တရာယ်ကင်းကင်းနဲ့ထိနှံစည်းစိမ်ကိုမင်းစိုးစံရလိမ့်မည်မထင်တဲ့အဇာတသာနေပါဦးခရားတဲ့အဖေကိုဒါဖြင့်ဓာတ်နဲ့သတ်ထိုက်လားအဲဓာတ်နဲ့တော့မသတ်ထိုက်ဘူးကွဒါဖြင့်ဘယ်လိုလုပ်ရပါမတော်ဟိုထောင်သွင်းအကျဉ်းထားအစာမကျွေးပဲထားလိုက်တနေ့သေးမှာပေါ့ကွာဒေဝရရဲ့အကြံဉာဏ်အတိုင်းခမဲတော်ကနှောင်ကျိုးတဲ့ပြီးတော့တရားနာပိတ်တာအချုပ်ခန်းနဲ့သွင်းပြီးမိဘခေါင်းကြီးဝေရေဟိကတားတားရဲ့မသိဘူးထင်တယ်သားရဲ့မတော်ဘူးကျေးဇူးရှင်ကြီးကိုမင်းမစော်ကားလေနဲ့ဘယ်လိုပင်တားတော့လဲမရတာနဲ့ဟောတရားနာပိတ်တာထောင်သွင်းအချင်းရောက်ထောင်ထဲရောက်သောခါဗိမိတာရာမင်းကြီးထန်တော့သူရဲ့မဲတော်ဖြစ်သောဝေရီဟိမိပေခေါင်ကြီးကလွဲယူဘယ်သူမှမဝင်ရဘူးဝင်ခွင့်မပေးဘူးဒီလိုဝင်ခွင့်မပေးတဲ့နေပြီးတော့လာပြီးတော့လာလိုက်တာကြည်တရားနာပိသတ်ကြီးဝေရီဟိမိပေခေါင်ကြီးကပြိမိသာရာမင်းကြီးတနာကျင်တော်မူလုံးလို့ခွန့်နဲ့ကွဲတော်စာထဲထမိန်နဲ့ကပိုက်လုတ်ပြီးတော့ထည့်ယူသွားအဲ့ဒီပွဲတော်စာကိုကျွေးကျွေးပြီးလာခဲ့တော့ခမဲတော်ကမသေးသိရလားပြိဿသိပါဘူးဗျာဟဲ့မင်းကြီးများဘုရားခမဲတော်နိုင်ရစံကန်းတော့ကုန်မလားမကုန်သေးပါဗျာခမဲနဲ့တော့မသေးတာတော့မှန်လားပါဗျာဝရဟိမိပယခေါင်ကြီးကကပိုက်ထဲမှာပွဲတော်စာထည့်ထည့်ဆောင်လို့အဲ့ဒါစားရသဖြင့်နိုင်ယွာစံကံတော်မကူနာပါဗျာဒါဖြင့်ခမဲတော်ဒီကနေ့ကစပြီးတော့ထဲ့စရာပွဲတော်စာအတွက်ဂျိုက်ခွတ်နဲ့တကွခပိုက်မှာဘာမှမပအောင်စစ်ဆေးပြီးတော့မှအတွင်းကိုသွင်းစေဒီလိုအမိန်တော်မှတ်ကပိုက်နဲ့မဆောင်ရတော့လဲတရားနာပိသခဲဝဲရီသောမစီဦးရေနဲ့အကုန်လုံးပြုတ်ပြင်စီမံပြီးတော့ခဲပွဲမုတ်နေကိုကျွတ်တူဆရုံးနဲ့ထည့်သွားဆန်လုံးနဲ့ထည့်ပြီးဝင်တဲ့အချိန်ခါမှာဆန်လုံးနဲ့ကမုတ်နေကိုမောင်ဖျားဖြစ်တော့ဗိမိသာရပွဲတော်စာဆဲအသက်ကမသေးပြန်ဘူးဟဲ့မင်းကြီးမြတ်ဘုရားခမဲတော်တွင်ထားတဲ့ထောင်အကျင်းတဲ့ကိုဝင်တော့ခါမှာဆန်ပင်ဖြန့်ပြီးတော့ဝင်မစေမင်းကြီးမြတ်အမိန်တော်မှတ်စရုံးနဲ့မဝင်ရဘူးဆံမင်းဖားရချဝင်ရအဲ့ဒီလိုပြညတ်တော်လဲမဲဖျားသည်ရွှေခြေနင်းနဲ့သို့ခဲပွဲအဟာရတွေထည့်ပြီးတော့ခြေနင်းနဲ့မှထုတ်၍ထောင်ထဲရောက်သောခါကိုကျွေးတော်မသေးပြန်အဲ့ငါဤခမဲတော်နိုင်ဝါစံကန်းတော်ကုန်မလားမကုန်သေးတော့ပါဗျာဘယ်နဲ့ရောက်တော့ဟဲ့မှန်လားပါဗျာမိဖုရားခေါင်းကြီးရွှေခြေနင်းနဲ့မှခဲဝဲတွေထည့်ပြီးတော့စစ်တာသဖြင့်သူခဲဝဲကိုပွဲတော်တက်ရသောကြောင့်နိုင်ရမစံသေးပါဘူးဗျာငါဣမဲ့တော်ခြေနင်းမပါဘဲနဲ့ဝင်စေ
ချင်းနေမစီရပြန်ချင်းနေမစီပဲနဲ့ဝင်စီဆိုပြန်တော့ခန့်ပြီးတတ်တော့တိမချင်းတတ်တော့မထင်ရဲ့မောင်ဖျားတော့စကားဒီသားကမမွေးပွားခြင်းလို့ဒီသားနဲ့ဖြက်ခဲပါလျက်ကနဲ့သူ့သားမျက်ခွက်လေးကြည့်ခြင်းတဲ့အဲဘာလေးခုတော့ကိုကြည့်ခြင်းနဲ့သားကကိုအသက်ကိုသေအောင်တတ်ပြီးမောင်ဖျားရဲ့ မသေးရချေတတ်တော်မယ်နဲ့တူရဲ့ဖြစ်ပါဦးလေမောင်ဖရာကုကျေစုတွေများလာသဖြင့်အဟာရဖြစ်အောင်ငါကြံရတော့မှာပဲလို့ထောပတ်စီဦးနဲ့တရားနာပိဿသကားတင်လဲပြအစရှိတာတွေနဲ့ခန္ဓာကိုယ်ရောပြီးတော့လိမ့်ခန္ဓာကိုယ်ကိုရောပြီးတော့လိမ်တန့်ပြန်သောအဝင်များကိုဝိရွေထောင်ထဲရောက်သောအခါမှဗိမိတာရာမင်းကြီးအား จิตตุหูชาฉิดเตตะบูโลบ่เอ้อดะโลเตียนนาปิฏฐะป้าหลัดต้องอาหารกูวินเลยขันนากูมาฉิดๆปิ๊ดโถอาหารกูจ้วยเกโถอาหารดิขันนากูมาฉิดปิ๊ดโถจ้วยหยาต้องอาหารดิมะติ้นเด่นไหนมาทะเพิ่น มีเบยขောင်ကြီးရဲ့ခန္ဓာကိုယ်ကိုတည်တမြားများကြာပြီးလျာနဲ့ရက်ရှာနဲ့ရက်မောင်ဖျားကြည့်ရပါဘူးရှုရပါဘူးမောင်ဖျားမိဘခောင်ကြီးအာမလျှော့နဲ့ဒီကဲ့သို့ကြံစီလိမ့်မယ်ဆိုတာမမွေးခင်သိရနဲ့စောင့်ရှောက်လာခဲ့တဲ့သား သူ့ဆန္ဒအတိုင်းပြုပါစေ။ตาလေးစိတ်ဆင်းရဲ့အောင်မြတ်ဘယ်လိုမှမပြုပါနဲ့။ငါဤตาတော်လေးကိုငယ်ရွယ်စဉ်အခါလက်မကခုနာပေါက်လို့ဘယ်အထင်းတော်ချော့တော်မှချော့လို့မရငါကိုယ်တိုင်အခရွင်ငုံသွင်းပြီးတော့စောက်စောက်ခဲ့တယ်မလားမိဘခေါင်ကြီး။ပြုတ်နိုင်နေတဲ့အမှုတွေကိုตาအပေါ်ပြုတ်ခဲ့ပေးမယ်လို့ ဒါရခုသူကျေးဇူးဆက်တာပဲမိဘရဲ့ခေါင်းကြီးရဲ့ကျေးဇူးဆက်တာပဲပြုပါစေတော့ပြုပါစေတော့ဆိုပြီးတော့တရားနာပိသမိဘရဲ့ခေါင်းကြီးခန္ဓာကိုယ်မှာကပ်နေသောသကားတင်လဲတွေကိုပြီးအားပါရလျာနဲ့ရက်ရက်ပြီးတော့မြူချဘယ်ဝနိုင်မှာမလို့မိသမဝနိုင်တော်လဲပဲဓာလေးနဲ့ပဲအာဟာရတင်းတိမ်ပြီးတော့နေခဲ့ရအသက်ကမသေးပြားဘူး ဟဲ့မင်းကြီးများဖေဟာခမဲတော်နတ်ရဝစံကံတော်ကိုမလားမကုန်သေးပါဗျာဘယ်နဲ့ကြောင့်တော့ဟဲ့မလာပါကုရောဣမေဖျားသည်ခန္ဓာကိုယ်မှာနတ်နာနဲ့ရောရွှေထောပတ်တင်လဲများကိုလိမ့်ကြံပြီးတော့အတွင်ကြချစ်ချုပ်ပြီးကျွေးတဲ့အာဟာရပွဲတော်တည်ရပါဘူးနတ်ရဝစံကံတော်မကုန်သေးတာပါဗျာ ကောင်းပြီဒါဖြင့်ဒီကနေ့ကစပြီးတော့မေဖျားခံမဲတော်ရှိတဲ့ထောင်သွင်းအကျဉ်းထားတဲ့နေရာသို့မဝင်ကြစေနဲ့မောင်မင်းများဖြတ်လိုက်ပါပြီတန်ရုံးစဉ်ရက်ဆက်တဲ့နော်ပြိတ္တအဲ့ဒီလိုတန်ရုံးစဉ်ဖြတ်လိုက်ပါတော့လဲဗိမိတာရာမင်းကြီးဈင်းကြံရှောက်ဝေဇံအဖေငယ်အယတာဖြင့်နေပြီးတော့လာခဲ့ ဇံမက်ဖို့တရားတွေခန်းစားပြီးတော့လာခဲ့ရာအရင်ကထက်ပိုပြီးဝပိုပြီးလှအသားကြီးတွေများဝင်းပြီးတော့တင့်တယ်တယ်ဖြစ်လာဟဲ့ခမဲတော်သည်အာဟာရမှပြတ်သွားပြီနိုင်ဝါစံကံတော်မကုန်သေးဘူးလားမကုန်သေးပါဗျာဘယ်နဲ့ကြောင့်တော့ဟဲ့မလာပါခမဲတော်သည်ဈင်းညာဆောက်ရှောက်ပြီးတော့ ဇံမက်ဖို့အရသာခန်းစားနေရတာနဲ့ငကူတဲ့ထုံပို့ပြီးလှနေကြောင်းပါဗျာငကူထက်ပို့ဝပြီးတော့ငကူထက်ပို့လှနေကြောင်းပါဗျာဒါဖြင့်မောင်မင်းများခမဲတော်အားဈင်းချမ်းမရှောက်နိုင်လေအောင်ခြေဘဝကိုဓာတ်နဲ့ခွင်းစားများကျဲပြီးတော့မိကြီးခဲမှာကြင်ညာစေဒီအမိန့်တော်ကြီးမှတ်လိုက် သွားပြီဒါနဲ့ခွဲမဲ့အာနာသားများလက်အုပ်ချီလို့ရှ िख ိုးကြတော့လို့မှလာပါဗျာကုတော်ကြီး
ဖျားကျင်တော်မျိုးကြီးအာအပြစ်ထားတော့မမူပါနဲ့ဖျားကျင်တော်မျိုးကြီးမြတ်မျိုးကြီးမြတ်အာအပြစ်ယူတော်မမူပါနဲ့ကိုတော်ကြီးရဲ့တအစားတတအမိန်နဲ့ခြေဘဝကိုဓာခွဲစားကျပြီးတော့မိကြီးကကင်းစေဆိုတဲ့အမိန်ကြီးပါလာပါဗျာအေးမောင်မြမင်းတို့အပြစ်မရှိကြဘူးဟဲ့ ငါဤတတော်သည်ထောင်သွင်းပြီးငါ့ကိုအကျဉ်းထားတဲ့အချိန်ကစလို့တတော်လေးဒေါသပြေရင်ငါ့ကိုထောင်ထဲကလွတ်မှာပဲဒေါသမပြေခင်အတိတရားမဝင်ခင်ထောင်သွင်းအကျဉ်းထားတာတစ်ချိန်ချင်းတော့လွတ်မှာပဲလို့မျောလင့်နေတဲ့ငါခမဲတော်အာဒီကနေ့မောင်မင်းတော်နောက်ဆုံးကျေးဇူးဆက်ပြုကြတော့အမောင်တို့ပြုကြကုန်တော့ အဲ့ဒီခြေခံမှာဝေရဟိမိဘယခေါင်ကြီးကလည်းအကျင်းရဲ့အပြင်ဘက်ကတခါဝါကနေပြီးတော့မောင်ဖရာကိုကြည့်ပြုကြတော့အမောင်တို့ပြုကြကုန်တော့အဲ့ဒီခြေခံမှာဝေရဟိမိဘယခေါင်ကြီးကလည်းအကျင်းရဲ့အပြင်ဘက်ကတခါဝါကနေပြီးတော့မောင်ဖရာကိုကြည့် မောင်ဖရာတလားမူလိုက်လေချင်းမောင်ဖရာမောင်ဖရာဒီဒီသားတော့ဖြစ်သောအခါတမ်းမြစ်ပြီးတော့မျက်ခွက်လေးကြည့်ခြင်းနဲ့ဆိုတာနဲ့အခုတော့ကြည့်လို့အားရပါလားမောင်ဖရာကိုသားတော်ရဲ့မျက်နှာကိုဖူးမြော်လို့အားရပါလားမောင်ဖရာရဲ့ကိုမွေးတဲ့သားကကိုကိုရခုလို့နောက်ဆုံးကျေးဇူးတွေဆက်ပါဖို့လား လက်မခုနာပေါက်လို့ဘယ်ထိန်တော့အချော်တော့မှချော့မရတဲ့အချိန်ခါမှာမောင်ဖရာကိုယ်တိုင်ငုံပြီးပြစ်လိုက်တော့ခါအာငွေ့ကြောင့်ဒီရော့လို့အိတ်ပြော်ပြီမယ်လို့ထိုးပြီးခံတွင်းပေါက်ကြတော့ခါထွေးပြင်ငါသားလေးနိုးကြည့်ရဲ့လို့အဲ့ဒီပြည်တွေကိုမြို့ချခဲ့တဲ့ကျေးဇူးတွေအခုဆက်တာထင်ပါရဲ့ မောင်ဖရာမကြည့်ပါဘူးမဆူရပါဘူးငိုပါငိုပါဘောဝေရီဟီဒီငိုပေမဲ့ပေါ့ပိသဘေးကနေပြီးတော့ကြည်ကြရှုကြတဲ့နန်းတွင်သူနန်းတွင်သားတွေစီမျက်ရည်ဖြိုင်ဖြိုင်ကြလို့ဩယစ်စတဲ့သားဘယင်လောက်ရတော့လဲ တိမတိနိုင်ပဲနဲ့အသက်ကိုမသိမချင်းတတ်တော်တာကိုဒီလိုမသိမချင်းတတ်တော်တာကိုလို့ဆိုပြီးတော့ဘေးကဘသူမှမျက်ရည်မကြပဲမနေနိုင်ရလို့ဝိုင်းအောင်ပြီးတော့နန်းတွင်သူနန်းတွင်သားများသည်စူပွက်တောင်းအောင်များသည်စူပွက်ကောက်အောင်နားကွဲမတတ်တချို့လဲအောင်းငူရငိုပေမဲ့လို့မရပါဘူးဘေးက ငိုပေမဲ့လို့မရပါဘူးပြိဿဘာလို့မရတာတို့ဟိုးနောက်ကဝကဇေရီအပြင်မှာခြေနှင်းစီးခဲ့တဲ့ဝိဘကပါလာသည်ပြိမိတာကဖျားပေါ်သွားသတိထားသွားလားဇေရီအပြင်မှာခြေနှင်းစီးခဲ့တဲ့ဝိဘက တန်ကားတော်ရဲ့သရင်သုံးဖို့ခင်းထားတဲ့နေရာမှာရှွံ့ညွန်နေပေးနေတဲ့ခြေထောက်နဲ့နင်းခဲ့တဲ့ဝိဘဲကြောက်စရာဟေးခုခေတ်တော့ကွာဒုစိန်ဘူးကိုလက်တက်စမ်းနဲ့ကြက်ပေါင်ခွာလိုက်မင်းတို့အတွက်တော့ငါသိပ်ပြီးတော့စိုးရရဘောကရွှေကိုခွာသည်ဖယားကရွှေကိုပုတ်သည်သူ့ကိုခွာသည်မိเจ้าနဲ့ကိုဖြုတ်သည်ဝါရာရိုးတွေကိုဖြတ်သည်ကလထိုင်းတွေကိုခိုးသည်အာကောင်းတော့ပါဘူးဒါကြောင့်ွယ်ဗုဒ္
ဘက်ကွာရှင်ဘဝဓာတ်ခွဲတဲ့ဒံရာနဲ့ပဲအဟောဘုဒ္ဓောအဟောဓမ္မောအဟောသံဃောလို့ဖယားတရားတန်ခါရဲ့
ကုန်ကျေးဇူးတွေကိုသာများစွာပွားများ၍တရားနာပိဿနတ်ရွာဆံကန်းသောကုံရပါသည်ဒီလိုခမဲတော်မင်္ဒရာကြီးနတ်ရွာဆံကန်းသောကုံပြီတဲ့နောက်တရားနာပိဿယခမဲတော်မင်္ဒရာကြီးကလည်းကျွတ်တူဟိုဒီဘဝကနတ်ရွာဆံကန်းသောကုံတော့နတ်ပြီမှာရောက်တယ်ပိဿပိဿကြီးဘယ်မှာရောက်တော့သူဇဝနာတဖဆိုတဲ့နတ်သားသွားဖြစ်ပါ အဲ့ဒီလိုဇဝနာတဘဆိုတဲ့နတ်သားသွားပြီးတော့ဖြစ်ရတော့လဲပဲဒီကသားတော်ရဲ့အပြစ်ကတော့ဘယ်လိုနည်းနဲ့မှမခံမဲနေရမှာမဟုတ်မဟုတ်ပင်မဟုတ်냐တော့လဲဖယားထံမှာတရဏဂုံတိမဲ့အဇာတသာကိတ္တကြီးဖယားထံမှာဗာတိမှာတော့ဖယားထံမှာတရဏဂုံတိမဲ့အဇာတသာအဲ့ဒီအဇာတသတ်တိ ဒီလိုခမဲတော်အာနတ်ရွာဆံကံတော်ကုံကြောင်းနဲ့သူမသိဘူးမသိတဲ့အချိန်မှာပဲတရားနာပြိဿလာပြီဟိုကကျွတ်တို့ဟိုဘယင့်ထံတတော်ဥတင်မဲ့ဇာတမန်ပေါ့လေဟိုတည်င်းပေးဆက်သားပေါ့ခုခေတ်လို့ပြောရလာပြီပြိဿ အဇာတသမင်းရဲ့မိဘရခောင်ကြီးမှာကျွတ်တူဥရိယဘဒ္ဒဆိုတဲ့သားလေးဖွားမြောက်လာတယ်အဲ့ဒါမင်္ဂလာသတင်းလာပို့ဟိုကလည်းခမဲတော်နတ်ရွာဆံကံတော်ကုံနဲ့အကြောင်းသတင်းလာပို့အဲ့ဒီလူနှစ်ယောက်ဆုံရအေးမိဘတို့အာသတင်းကွာသတင်းကွာဘယင့်ထံသွားပို့လို့ဘာသတင်းတော့ဟာအေးဘေမိသာရာမင်းကြီးနတ်ရွာဆံကံတော်ကုံပြီးကွာဟေးဟေးမင်းကအမင်္ဂလာမင်္ဂလာမရှိဘူးဒီမဲ့ ကိုဥရိယပါဒမင်းသားလေးဖွားမြောက်သွားဒီမင်္ဂလာသတင်းငါသွားပြီးတော့အရင်တော်ဥတင်သွားပြီးအရင်တော်ဥတင်သွားပြီးအရင်တော်ဥတင်လိုက်သောအခါမှာသားတော်လေးဖွားမြောက်တဲ့ဆိုတဲ့အတန်ကြားလိုက်တဲ့အချိန်ကစပြီးတော့အဇာတပခန္ဓာကိုယ်တစ်ခုလုံးချက်ပြီးမူးညင်းနေထားအကျောပေါင်းတစ်ထောင်ဆုံးလုံးရောက်ဖြစ်ချက်ရှင်းမေတ္တာတွေပွင့်ထွက်မတတ်ပြိဿပွင့်ထွက်မတတ်သူသားကြတော့ အဖေကိုတတ်ထားတဲ့သားဟန်ကြပြီငါဤသားတော်လေးဖွားမြောက်တယ်ဆိုရင်ဖြင့်အိုးဝလဲတော်မနိုင်ဘူးတရားနာပိသကဗျာကရာဇုတ်ပြီးအဆောင်တော်တွေရောက်တော်လေးအားကလေးပွေ့ရှင်းလိုက်တာငါဤသားတော်လေးငါပဲလို့ချင်မမသိပါဘူးမယ်ဖရာကိုမေးမယ်ငါဤခမဲတော်သည်ငါခဲ့စုပဲငါအပေါ်မှာချစ်တယ်လားဆိုတာမေးမှာပဲဝေရဟိမိဗျာကြီးထံကွာ မေဖျားတဲ့ဟောဒီကြည်သာမောင်သားတော်လေးသားတော်လေးကိုသိပ်ပြီးတော့ချစ်မြတ်နိုးသောဗျာခမဲတော်ဖြစ်သောဗိမိသာရာမင်းကြီးသည်သားတော်ခဲ့သူသားရဲ့အပေါ်မှာချစ်ချင်းမေတ္တာများကြီးမားပါရဲ့လားဗျာလို့မေးရောပြိဿကြီးမေးတော့လေမိဘရခောင်ကြီးက ဝေရဟိဖြေမစီနိုင်ရဟာအဲ့ဒါကတော့မှာပေါ့ကွာမမအေးလို့လို့နော်တို့ကတော့မတော်ဘူးဟာအဇာတသတ်ဒီမိခင်ကိုမေးတော့မိခင်ခင်ဗျာယင်တို့မနာဖြစ်လို့ပါယုတ်မေးယုတ်ဒီလိုယုတ်တဲ့သားလောကရှာလို့ရပါမလားတဲ့ခမဲတော်ဒီတဲ့အပေါ်ဘလောက်ချစ်တယ်လဲဆိုရင်ဖြင့် လေယုံွေဖောက်တောက်ခြင်းနဲ့ဆိုတဲ့ချင်းချင်းကြောင့်မင်းယုံပါကြီးရဲ့မင်းခမဲတော်လေယုံွေကိုဖောက်ပြီးတော့တိုက်ခဲတဲ့ကွယ်ဖွားမြောက်တော်မူလာတဲ့အချိန်မရောက်ခင်မှာဖခင်တတ်မဲ့တားလို့တည်တော်လဲဟောဒီငါအမေကမင်းယုံမာတာကိုမကြည့်ကြင်လို့တန်တေးကြောက်တုံးနဲ့လှိမ့်ပြီးဖြတ်တော်လဲမဖြစ်နဲ့တားရောရဲ့မျက်ခွန်မြင်ရင်နတ်ပြီးတတ်ခြင်းတတ်ပါစေလို့ မေခမဲတော်ချစ်ချင်းမေတ္တာကြောင့်မေဟောဒီလူပြေကိုရောက်လာတာကွယ်မင်းယုံပါကြီးရဲ့လူပြေရောက်လာပြန်မှာတော့လေဘသူမှချော့လို့မရကြည်စမ်းမင်းလက်မှာမင်းလက်မှာကြည်စမ်းအမရုပ်ကြီးအဲ့ဒီလက်မှာမှခုနာပေါက်လို့ပြည်တွေတင့်နေတာအဲ့မပြောတာဘသူချော့လို့မရတာနဲ့မေခမဲတော်အခရွင်ကုန်ပြီးတော့ချော့လို့ ချော့လို့အိတ်ပြော်ပြန်လို့လေပြည်တွေပါဇက်ထင်းပေါက်ကြတာတော့ထွေးမပြဖဲနဲ့ထွေးပြင်းငါသားလေးနိုးစီရဲ့လို့
ဒီရပါသားမှာမျိုးချပြီးတော့တလောက်ထီအောင်ချစ်ချင်းမေတ္တာကြီးမာတဲ့ဖာခင်ကိုလူရုံမကြီးလူရုံမကြီးပြန်တယ်ငူမာဘောဝိသယေအဲ့ဒီလိုလဲပြောလိုက်ရောအိုးအဇာတသပါပြောကောင်းမလဲဝိသယေခုံပေါက်ပြီးမြေကြီးအောက်ကြလို့ကြာမမသိ ยีรีบ่ชี้ฉะลุฉะมีมาไม่มีมาผิดผู้โชปี้รอขะแม่รอทันตะอาปีปี้ปี้รอแฮ่ๆๆมอมมี้เด้งาขะแม่รอท่องทวินจีถาเดเนี่ยหลู่ไล่จ้าเฮ้งาขะแม่รอยะคูหลู่ออเจนตะลุออเทบีหูอ่ะมาลาบาขะแม่รอนั้นหยวาสันกั้นดอกุ่งย้อมมาพะ အမရေကိုယ်ရုံးနေကြပါဗောလားခမဲတော့ဗျာနှောင်းပြီဗျာနှောင်းပါဗောလားအာလာလေးကိုယ်ရုံးနေပြီဒီမှာရဲ့ဆိုပြီးတော့ဝယ်လဲတော့မနိုင်ပဲနဲ့ဟိုပြေးဒီလွားနဲ့အယူတပိုင်းဖြစ်လို့ဒုက္ခရောက်နေသောခါပညာရှိသောမင်းချင်းများကမှန်လားဗျာကိုတို့တလောက်အပူမီးမတောက်ပဲအမှားမီးတဲ့လက်စား ကူးနေရင်ကိုကိုကိုတို့ဒုက္ခရောက်ရပါလိမ့်မယ်ဗျာခမဲတော်ဖရာရဲ့အလောင်းအားကောင်းစွာမီးသိမ်းကြိုးတော်မူပါဗျာဒီအပြစ်တွေပျောက်ပါလိမ့်မယ်ဗျာဒီအပြစ်တွေပျောက်ပါလိမ့်မယ်ဖရာလို့သတော်ဦးတင်လိုက်တော့ခမဲတော်အားကောင်းစွာမီးသိမ်းကြိုးသည်ကောင်းစွာဖုန်ကြီးသိမ်းကြိုးသောရှင်မြေနိုင်ရဆံကံတော်ကိုယ်သွားတဲ့အလောင်းကြီးပြုစုသိမ်းကြိုးပြီးတဲ့နောက် ဒီဝရထံရောက်ပြန်ပြီဆရာဒီဝရကျွန်ုပ်ရဲ့ကိစ္စကတော့ခမဲတော်နှက်ရဆံကံတော်ဂုံးလို့အန္တရာယ်မရှိတော့ပြီအရှင်းတာဝန်သာကြံတော့ပြီဖရာလည်းပါမှယူသည်လေးစားရမှမသိဘူးအရှင်းတာဝန်ကြံတယ်ဆိုတော့ဖရာသတ်တော်တဲ့ဒါပါပဲရှင်းရှင်းကဖရာသတ်တော်တဲ့ကိုတော့အလုပ်ပဲရှိတော့တယ် အဲ့ဒီချိန်ခါမှာလူပေါင်း30လေးသမားတွေအလိုရှိတော့ကွာအဲလိုက်သွားကြလေးသမားတွေခေါ်သွားမင်းတို့နှစ်ယောက်ကဗယ်လန်းကသွားပြီးတော့ဂေါရမကိုပြေးအဲမင်းတို့ကဗယ်လန်းကသွားပြီးတော့ဂေါရမကိုပြေးနှစ်ယောက်တည်းတည်းလေးယောက်တည်းတည်းရှစ်ယောက်တည်းတည်းလို့ဖယံဂေါရမကိုတတ်တဲ့တရခံအစ်မပေါ်အောင်ဆိုပြီးတော့လူခွဲလွတ်တယ်ဒေဝရအကြံလည်းမသေးဘူး ပဲသေးမလို့ဖရာတက်ကျဲတဲ့လူကိုအဲ့ဒီလိုတရားနာပြိဿလွတ်လွတ်ရမှနေပြီးတော့လေးသမားတွေသွားပြစ်များကဖရာထာမရောက်ဘူးလမ်းနေပြောက်ဖရာကိုယ်တော်မြတ်သူများပယောဂနဲ့သေနိုင်တဲ့ဘဝမှာမဟုတ်ခဲနဲ့ဗုဒ္ဓနာံဇီဝိတ္တသာနသက္ကေနဗုဒ္ဓနာံဇီဝိတ္တသာနသက္ကေနစီအန္တရာယောကတုံနသက္ကာ ဘလူမမတတ်နိုင်ဘူးပေးသားကြီးဖရာကိုတော်များရဲ့အာယုခွန်တဲ့အသက်တော်ကိုသူတော်သတ်လို့သိနိုင်ရဲ့လားသိနိုင်ပါဗျာလေးသမားတွေလည်းဖရာထံရောက်ပြီးတချို့ကြွတန်းဝင်ကြလေးနဲ့ပြစ်လို့မရတော့တရားနာပြိဿကြီးဟောဒီဝရလူများစွာခေါ်ပြီးတော့ဂိတ်စကုတောင်ပေါ်ကနေစိတ်ရန်တရားကြီးဆင်ချကြောက်တုံးကြီးလိတ်ချတရားမကြောက်တုံးကြီးကိုအေးတိုက်လို့ရှိလားမသိဘူးမှန်ကြည့်ရတာလေမြင်တာမဟုတ်ဘူး ကြောက်တုံးကြီးကြောင်ပေါင်းဆင်ချတော့ဘုရားစင်းညာကြွနေတော့အဲ့ဒီကြောက်တုံးကြီးလိမ့်ကြလာအောက်ကမြေကြီးတဲကတောင်ထွတ်တစ်ခုထွက်ပြီးတော့ခံအောက်ကတောင်ထွတ်တစ်ခုကြောက်တုံးကြီးတွေထွက်ပြီးခံလိုက်တော့အထက်ကလက်လာတော့ကြောက်ခဲနဲ့မြေကြီးတဲကဘုရားသက်မသေးရအောင်ထွက်ပြီးခံနဲ့ဟိုတောင်ထွတ်နဲ့သွားပြီးတိုက်လိုက်တာတခါနဲ့ကြောက်ချက်ကဆင်ထွက်ပြီးဘုရားချီမတော်သွေးစင်းတီ အဲ့ဒါမကောင်းတဲ့သူတွေထုတ်ပြီးတော့တရားနာပိဋကကျွတ်တူသီရိမာရဲ့မောင်ဖြစ်သောဆေးဆရာဇီဝကဗေမိသာရမင်းရဲ့မိဘော်ဗျာသူသားအဖယမင်းသားနဲ့တာလဝတီပြည်တန်းဆာမနဲ့ရတာကိုဗေမိသာရမင်းရဲ့မိဖြစ်သောကျွတ်တူဆေးဆရာဇီဝကကနေပြီးတော့ဒီချိန်မှတော့သွေးစိတ်တည်တာကိုကူခဲ့ပါတယ်ဘုရားကိုတော်များပရိနိဗ္ဗာန်စံအောင်သူလုတ်တော်လဲပဲဘုရားကိုတော်များပရိနိဗ္ဗာန်မစံသဖြင့်
Lure the Kayara Hamajabu, Zuruga, for Gorma, Payazwa, Zayan, Benaja, whom I met Yapu, Yari, Yayago, Mamdi. Mapiru, Lure Kailu, Janjo, and Nala Giris, and yet I beat a Tata gong. Tata gong, eh? Eh, among that, Nala Giris, and eh, Gorma, take them, eh? See, don't seem pay. เอาล่ะสินเนี่ยเนี่ยถ้าสินเนี่ยถังซ้อมไปแล้วกูรอจิตัวใต้มาครับเฮ้สินเนี่ยนาลากิริสินโกอะเย็นลงอ่ะตื่นโตอะแย่บ่หลอกได้ชิดลงไตกว่าครับชิดลงบะเล้นน่ะหมอบอูว่าแลสินตอดแต่อะแย่โอ้สุดแล้วบะหลอกยังไม่มีอะคูลูกฤอะแย่ตอดน่ะสินไม่มีงาดีใต้สู้ชิด เอ้อล่ะตะเบียนโตပြီးတော့ဆက်ရှင်လုံးတိုက်တယ်ပြည်သာရဲ့ဘယ်နှလုံးတိုက်တာဆက်ရှင်ပါဗျာအရဲ့ဆက်ရှင်လုံးတိုက်တိုက်ပြီးဆင်းနဲ့တိုက်သားမယ်ဆိုတော့တရားနာပြည်သာရေဖရာကိုရောမြတ်ကြီးညိုတဲ့ပုဂ္ဂိုလ်များကဖရာကိုရောမြတ်နဲ့သံဃာတော်တွေထံဒီသရင်ပို့ဖရာမကြီးညိုတဲ့ဒိဋ္ဌိသာဝကတွေကတော့ဂေါရမသေခြင်းသူသေတာတော့လှလှကြီးမြင်ရတော့မကွာအေးတို့ဆရာဒီဝရကဆင်းနဲ့တိုက်သားမရဲခ
သေးတာကိုဒါပေမဲ့လို့ဘုရားကိုယ်တော်မြတ်လက်ထက်တုန်းကတော့အင်းတရားမှဆယ်ရာခိုင်နှုန်းတော့တောင်းရှိခြင်းမှရှိပါပါနော်အခုတော့ဖြန်းရကြီးတော့ဖြစ်နေတယ်ထင်တယ်တမယာသီထက်ချမ်းခွဲဟိုဘက်ကလည်းချင်းဒီဘက်ကလည်းချင်းခွက်ကြနေပြီပြိတ္တအချင်းဘက်အချင်းဘက်ကြီးဖြစ်နေပါတယ်ကြည့်အခုတရားနာပြိတ္တအဲ့ဒီကဲဆိုဆင်းနဲ့တိုက်မယ်ဆိုပြီးအကြံရှိတော့ဒီလိုဒီလိုနဲ့တရားနာပြိတ္တကြီးမြတ်စွာဘုရားကိုတော်မြတ်ကလည်းကြွားကိုကြွားမယ်လာလျှောက်ကြတယ်မကြွားဘူးကိစ္စမရှိဘူးတက္ကရာကမတို့သင်တို့ဒီဒီကနေ့နာလာဂီရိဆင်ငါဘုရားဆုံးမတာကိုမြေဝါထင်ထင်တွေ့မြင်ရတော်မူငါဘုရားကိုတော်မြတ်သည်ဆွမ်းခံရင်နာလာဂီရိဆင်ကိုနှိမ်နေ၍ဆွမ်းခံခြင်းအမှုမပြုရတော့လေသင်တို့ဒီဒီကနေ့နာလာဂီရိဆင်အောင်မြင်ပြီးသောအခါကြောက်လာဖို့တဲ့ဆန်းကိုပဲငါဖျားဖုံးပြရလိမ့်မယ်အမိန်တော်ရှိပြီးတော့နောက်ပါတန်ကတော့ဒီနေ့ကျွမ်းရှင်သာရိပုတ္တရာရှင်မောဟုလည်းနားလေပါတယ်ညီတော်အနန္ဒာလည်းပါတယ်ပါပြောကောင်းမလဲနာလာကြီးဆင်အရက်တိုက်လိုက်တော့လေမုတ်ပြေးလိုက်တာဆင်းကောင်းမမြင်ရတော့ဘယ်နေရမလဲပြိဿညီကြီးကမြုံမုံနေနဲ့အခိုးတွေနဲ့တခါတည်းထုံထုံထားအာအိမ်အိုတဲအိုတင်းကုတ်ဥတွေအကုန်လုံးဆွဲချိုးဖြတ်ပြီးတော့တခါတည်းမူကျူဆက်သွားလောင်မီးများကဲ့သို့ကြောက်ခမန်းလိလိခမရတို့တို့အဲ့ဒီလိုနေရာသွားမမြင်မိလို့ပေါ့ပြိဿာမြင်လိုက်ရင်တက်သေးလောက်တယ်သေးလောက်ဘူးလားပြိဿာပါပါဟာနာလာကြည့်ရစင်ဖြစ်ပုံသာမြင်ရရင်သေးတာပေါ့မြင်လို့တောင်ငူတရားပွဲကြုတ်ပြောသားနဲ့တနည်းဟာအလဲကောင်နွားဝင်တာတော့ကိုယ့်ကိုကရာဖြစ်ဒါနာလာကြည့်ရစင်မဟုတ်သေးဘူးကြည့်တရားနာပြိဿာရေအဲ့ဒီကဲ့သို့တအားပြည့်ပြီးတော့အလားမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းမြတ်စွာဘုရားတဲ့ဖခင်အံဖခင်ဤတာဝန်များစွာကိုသာအကြီးဆုံးသည်ယူတိုက်ပါသဖြင့်နာလာကြီးရှင်ကိုဘုရားတပည့်တော်နှိမ်နှင်းပါမယ်ဗျာအဲရှင်သာသာဝကအရာလည်းတပါဗုဒ္ဓအရာလည်းတပါသင်အသာနေသင်အသာနေရှင်မောကလံကလည်းတကူနဲ့တပည့်တော်နှိမ်နှင်းပါမယ်ဗျာရှင်သာသာနေနောက်များစွာသောတရားနာပိတာယဟန္တာကြီးတွေခွင်တောင်းတော်လည်းမပေးဘူးဒီထဲနာလာကြီးကြီးဆင်ကတအားပြေးလာတာမိမတယောက်ကဦးကြောင်ကြောင်နဲ့ကလေးလေးပွေပြီးအလဲကောင်ကဘုရားနဲ့နာလာကြီးကြီးဆင်အလဲကောင်ကနာလာကြီးကြီးဆင်ပြီးမလေးတော်မလေးမလေးမလေးဆိုပြီးဘာပြောကောင်မလဲကလေးချပြေးအဲ့ဒီမိမပြေးအဲ့ဒီမိမပြေးတော့ဆင်ကဘုရားမလိုက်ဘူးအဲ့ဒီမိမတော့လိုက်မိမတွေလည်းပေါက်ပေါက်ချာချာအဲ့ဒီညရောက်သွားနော်အဲ့ထဲရောက်တော့အဲ့ဒီမိမတအားပြေးလိုက်ยิไล่တော့มาမျက်စောဖះကฉิตานาลากีติတဲ့တနေ့တနေ့အရရှင်လုံးတောင်းနေကြတစ်ဆာတိုးပြီး16လုံးတိုက်ထားခြင်းဒီငါဖះသတ်ဖို့မဟုတ်ပါလားတဲ့တပါးသောပုဂ္ဂိုလ်သတ်ဖို့တင့်သခင်ကတိုက်လိုက်ပြီမဟုတ်ငါဖះသတ်ဖို့တိုက်ခြင်းကြောင့်ငါဖះထံကလာခဲ့တော့ฉิตานาลากีติရှင်สุตะอาပြေလာရှင်อานันดาကလေမြတ်စွာဘုရားတော်ဒီဆင်းဒုက္ခပြေတာကိုမခံရဘူးသိခြင်းသိငါသိပါစေနောင်တော်ဘုရားမသိရဘူးနဲ့ညီတော်အာနန္ဒာကရှေ့ကနေတာအာကွယ်ဟာဘုရားကိုယ်တော်မြတ်ကဟဲ့ညီတော်အာနန္ဒာရှားလို့
မရဘူးတကြိမ်နဲ့ဟဲ့ဤတော်လာလာရှာလို့ဖယ်လို့တော့ဘုရားပြာဒီစကားမနေဖို့မှာဤတို့အနန္တဖယ်သွားမျက်စောဘုရားကုလို့ညနာလာဂီရိရှင်ရှေ့ကနေရက်လို့ဟဲ့ခြေသားနာလာဂီရိတဲ့နားထောင်လို့နာလာဂီရိကလည်းဆင်းတာဖြစ်တာတရားနာပြတာဘုရားရှိဒူးဝင်တုတ်တယ်မျက်စိဖွင့်ကြည့်ကလေးကမြင်တယ်ဟာဘုရားပါလားဒီတိုင်းပြီဟာဘုရားပါလားကြီးညူသွားစိတ်ကြီးကြီးလင်သွားတယ်ကိုတောက်ထားလို့မူးနေတာကြီးပျောက်သွားတချို့ရဲတောက်တဲ့လူတွေလည်းဒီလိုပေါ့ခင်ဗျာဟုတ်တယ်တချို့ဘလောက်ရိုင်းလာလာလေဘုံကြီးမြင်မတ်သွားမတ်သွားတယ်ဒါမတ်တဲ့လူပြောတာတချို့မမတ်တဲ့လူကဘာပြောတော့အာလေးရှာလေးကြီးနဲ့ဟဲကောင်ရဲ့ voice လိုအပ်ပြတာကွာကျွတ်တော့ဘုံကြီးကပြေးရအောင်မလွန်းလို့ဟုတ်တယ်ဘုန်းကြီးလူဝဖြစ်တာဆိုတော့လေအနာခက်နာဖို့မလွယ်ဘူးဟုတ်တယ်လေမှန်းနေတော့လေဘယ်နဲ့လို့နာမလို့အရင်ကမူတာစကားတစ်လုံးမှမမှားဘူးဘုန်းကြီးလူဝဖြစ်တာအဲကျွတ်တော့လူဝမဖြစ်ပါဖြစ်မှန်းနာပြောတော့လေနာဖို့မလွယ်ဘူးလို့ပြောမှာအဲအရက်တော့လာတဲ့ဆင်ကြီးကထွက်သွားတာပြန်ဆက်ကြသူအခုတော့တဲ့လူတွေဆင်မမှီဘူးပြိဿဒူးတုတ်နေရွက်နဲ့အမိချနှာမောင်းပါဇတ်ထဲထဲမြတ်စွာဘုရားကဆင်ဦးကင်းကိုဟောဒီလိုလက်ကလေးနဲ့တတ်ပြီးခြေသားနာလာကြည့်နောက်ဘုရားကမကောင်းမှုတွေကြောင့်ဒုက္ကတိအပေဘုရားငါဘုရားနဲ့တွေ့တော့လေကျွတ်တမ်းမဝင်နိုင်တဲ့တိရစ္ဆာန်လာပြီးတော့ဖြစ်ရတယ်သင်းမီဒီဘုရားဒီလိုပဲသူများအသက်တွေကိုတက်ပြီးရက်ရက်ကြမ်းကြုတ်ဘုရားမကြိုက်တဲ့ပေစာကြီးတောက်နေမှဆိုရင်နောက်ဘုရားသင်ဒုက္ကတိကများစွာရောက်မှာကိုဆင်ကျင်လို့သတိထားလို့ခြေသားဆိုတော့ဟောပြေးသားကြီးအဲ့ဒီနေရာမှာနာလာကြီးတိလူဆိုရင်သောတာပန်တည်သွားနိုင်တဲ့ရုပ်တိရစ္ဆာန်ဖြစ်တော့ဟောနှာမောင်းနဲ့မြေကြီးတွေယူယူပြီးတော့သူ့ခန္ဓာကိုယ်ကိုဖြန့်ကျဲလို့ဘုရားထာမငါဘာတိလတရဏဂုံတည်သွားပါတယ်ပြေးသားနာလာကြီးရိရှင်ကြီးတိမြတ်စွာဘုရားကိုယ်တော်မြတ်ထာမလူများကဲ့သို့ဒုတုံပြီးတော့တရဏဂုံတည်သွားတော့ဘုရားကိုယ်တော်မြတ်ကြီးနာလာဂီရိရှင်ကထိုးတတ်တော်မတဲ့ဆိုပြီးကြည်နေကြတဲ့တစ်ပင်ဘောကတိုက်ဘောကအိမ်ဘောကတထိုင်ဘောကနဲရမဟုတ်ဘူးတစ်မျိုးလုံးဝိုင်းကြည့်ကြနာလာဂီရိရှင်ဒီဘုရားကိုယ်တော်မြတ်ရှေ့တော်မှာလူများဝတ်တွားပြီးတော့ရှ िख ိုးတကဲ့သို့ဒါကိုမြင်လိုက်တော့အိုးဝမ်းမြောက်ကြလုံးလို့လက်ခုပ်လံဝါရေတီးလို့ဘဝရီပြစ်ပေးကြယရနာရီပြစ်ပြီးတော့တိုင်းသူကြီးကလူအများကြီးစုပေးလိုက်ကြတဲ့ပစ္စည်းတွေဟာတရားနာပိဋကနာလာဂီရိရှင်ကြီးမမြင်ရတော့နာလာဂီရိရှင်ကြီးကိုဖုံးလွှမ်းသွားနောက်နာလာဂီရိရှင်ကြီးလည်းတရဏဂုံတည်ပြီးတော့ပြန်သွားဘုရားကိုယ်တော်မြတ်ကဒီပစ္စည်းများစွာသည်ကာယကံရှင်များလက်ထဲသို့ပြန်ရောက်စေတည်းထိတ်ထန်လိုက်အဲ့ဒီလိုနဲ့တရားနာပရိသတ်ရေနာလာဂီရိရှင်နဲ့တိုက်တတ်လို့လည်းမရဘယ်လိုမှမရတော့ဒေဝရလည်းအကြံအိုက်လာဒေဝရအကြံအယုံနဲ့မကမိဆာအယူဝါဒတွေလွှမ်းမိုးတစ်ထက်လွှမ်းမိုးအောင်မကောင်းတဲ့အကြံတွေကိုကြမ်းနေလိုက်။နောက်ဘုရားကိုယ်တော်မြတ်ထံသူဆိုက်သွားမြတ်စွာဘုရားကိုယ်တော်မြတ်ကြီးအားသူလျှောက်ထားတာကမြတ်စွာဘုရားတဲ့ယဟန်တန်ဃာတွေတွန့်ပါတာနှွေပါစေဘုရားမြို့နဲ့ရွာနဲ့ကပ်ပြီးတော့မနေပါစေနဲ့သူဆုတခုတောင်းမြတ်စွာဘုရားကိုယ်တော်မြတ်ခွင့်မပြုအရိညာဝါတိနဲ့ကြည်မဖြစ်ပါစေနဲ့ကာမဝါတိဘုရားကိုယ်တော်မြတ်ခွင့်ပြုခဲ့ပါတယ်တောနေနေတရားဓမ္မတွေနဲ့နိစ္စရာမျိုးရွာမှာမှီပြီးတော့နေနေဒီဝရကမဟုတ်ဘူးတောမှာကြီးနေအောင်မျိုးနာရွာနာကန့်နေလို့ရှိရင်သူကအာဘတ်တွေပြင်းရတဲ့ချင်းဘုရားလက်မခံ
Now the car devarajiga nebido swan sare niya maleve swan khan sabazi re chyam la pure swan ukti bari sabazi ne. Pina phaite swan gum sabazi ne. Phyal lema kham. Radiyashilo la pina swan gum sara phya kuro ne apyam shi vure. Dara phya tu ma pibu. Now tinga wite niya maleve tangari pandagu tinga na wipazi re. Tautan za tinga yuwa ma lude gao ma kwa cha re. ตะดองตะทวาละณะลุงตุงลุงซะเดอวุสุติกูผ่าซะเทพี่รอวิปาซีเดลูเดหลู่เดกะบะลาอสะฉิดอผู้แพ้กะรีปาอสะฉิดอติงงานนี่กูมะวิปาซีเนเอ้อล่ะพะยาเล่มะคันปันตะกูติงงานดูติสอนะปู่กูสุภาสุวิชินเวมะวิชินโลตะการุมะหลู่เดตั้นเนติงงานกูวิ่เมซวยเนพะยากูรอมะคว้นปิ่เด เอ้อล่ะเทวรักกูพะย่ากะไม่เป้อุตุสานะนอกตะคาติเปยมาตาณีบาซิเด้หลูฤาซอกไปเด้เจ้านี่มาณีบาซิเน่เทวรักกะพะย่ากะเล่มะคันตู้ปุ๊บไปซะจ้ะตระดาติยาชิโลซอกหลูดาเซ้ซิงกงหลูโลตะกะเรกงหลูหลูหลูบาซิพะย่ากูรอมะกะเทวรักสกาเล่มะคันเก่นอกตะคาเทวรักกะเน่พี่รอนัมเบอร์ 5 มีจีบ่ป่องนี่แหละมีบ่อสร้างอสาหูดาซ้าบาสิเด้กวยตาเจตางางาซ้าบาสิเด้ตัวสู้แต่ดูวะพ่อถูกเด้ตูပြောแก่แต่ไดมันพญาเล็กขันยจွတ်ตุอธีนาหิซานี่ยพญากูรอญาติก็เล่มะขันแก่กูเอริโลเล่มะขันเนาะตูตังกาติ้นคွဲรอเมลาแก่จ้า งาหยอกผ่ารอโกรมะเนี่ยไกขွဲบีอติ้นขွဲบีตังฆาฤดูก้วยอ่องตังฆาบิรกะกัญญีโกลุ่ลาบีอีตังฆาบิรกะกัญญีลุ่ลาတော့พระยากุรอมญาติก็ตาริปุตตระมอกกลันโนเอมตันจี้มาเดกรุกันโกตูปิ่ลาบีปิ่ลาတော့ดกาธรรมฤดีมะก้องน้อเสียกูโกขွဲมิกะ มะก้องเนี่ยลั้นโตไล่ไปทุกขติบวชตัวอย่างญาอยู่นั่งอยู่อ่ะทุกขติเนี่ยแม่ผู่ตะกาเป่มิเลยเนาะดิโตพี่เว้ยตะกาธรรมฤมัตตนาเว้ยเนี่ยตีนโตดีตันจี้เนี่ยจะมะล่ะตั้วจ้าสุบิพระยากุรอมญาติโตโตตอชินทาริพุทธิยาชินมอกกลันกุรอมญาติโตจั่วตั้วเทวรัตถังกูชินทาริพุทธราจั่วตั้วတော့เทวราจีก็ตู้ตะบี้ดิเปียวเฮ้ยเนี่ยล่ะโหมา เลยยารอยันลุ่นนี่เด้ตาริพุทธราโกรมะฉีก็หนีพี่တော့อกูงาถันโตไล่ล่ะพี่เด้ตู้เฉิงก็ตะမျိုးเนียรีบาริเป้ลูกตูก็แลเตียรีฮ้อลูกเทวรักก็นอกตาริพุทธราเด้งาญ้องลูกไอ้อุ้มเด้ที่ตังกาดิเตียฮ้อไล่เด้ไม่เว้ชินทาริพุทธยาก็เตียฮ้อเตียฮ้อพี่တော့ ตินโตติจีลีโตจีลีโตกรุกันตังฆะบีระกะกัญญีกูปิ่บิโตเสียเทวระเนนีโลกะนีเยจามณีโลกะไล่เอมตันจีลีเด้กัญญีกะนั้นๆลิไล่โซจีซ้ํามาเกยตะมาตุกาตะกะปิตุกาตะกะอรหันตกาตะกะโลหิตุปปาตะกะตังฆะบีระกะ เป็นเช้าอมิตัตเตกันอภัตตัตเตกันยะหันดาตัตเตกันพญาฉิมะรอตวยเซ็งติอองจุเดกันตังฆาชินกวยพยาอองอะตินควยดัดเดกงไตเดกันบ่อจีเลซงบ่ตังฆะบิระกะกันจีซงเอ้อมาตุการะกะปิตุการะกะอเมตัตเตกันเฟตัตเตกันเฟตัตเตกันละก้าวนอกยะหันดาตัตเตกัน ไอ้ตะเพี้ยๆជីซွားတယ်ဗျာအစင်လိုက်ပဲနောက်ဘုရားချီမှာသွေးစင်းတရားပြုတဲ့ကံနောက်ရွတ်တို့တန်ခါသင်းခွဲတဲ့ကံတန်ခါသင်းခွဲတဲ့ကံကជីဆုံးဒီနေရာမှာဘုန်းကြီးနည်းနည်းရှင်းချက်ကလေးပေါ့တရားနာပိဋကတ်သဘောပေါက်သွားအောင်ကလေးမှာဘဟုတုတပြည့်ပေါ့ဘယ်ကံကပူကြီးတယ်ဘယ်သူကပူကျေးဇူးကြီးတယ်ဆိုတာပေါ့ကံကတော့ជីလို့သူဂရုကကံထဲမှာထည့်ထားပြီအဲ့ဒီနေရာမှာအဖေနဲ့အမေကိုအမျက်ညင်
ဖေးရမြတ်တယ်အမေရမြတ်တယ်လို့အဲ့ဒါလို့ညင်းညာဟောဘိသိက်ဆရာတွေဘာတွေနဲ့တောင်လူပြက်တွေနဲ့နောက်နောက်ကြောင်ကြောင်ကြီးစရာစကားလေးတွေနဲ့ညင်းညာဖေးရမြတ်တယ်ကွာအေးအမေရမြတ်တယ်ကွာတဲ့ဆိုင်းတဲ့တောင်ကြီးကွာတဲ့ပန်းမကြီးသာရှိတယ်ပန်းကြီးကြီးမရှိဘူးအမေရမြတ်မင်းလို့ပြောရမယ်ဆိုရင်လည်းဘိသိက်ဆရာဆိုတာတောင်မှအဖိုးဖွားသာပြောတယ်ကွာတဲ့အဖွားဖိုးမပြောဘူးတဲ့ကွာယောက်ျားမြတ်တဲ့ဘက်ကလှဲ့လာဖေးရမြတ်တယ်မွေရမြတ်တယ်နဲ့ညင်းညာတော့ပေါ့ဗျာဟေးအမေရမြတ်တယ်ကွာကိုလာလို့ဆဲလာဖွားတာအမေကွာအမေဖွားပြီမဲ့လို့အဖေမပါဖြစ်သလားကွာအရင်စီအမြင့်မြေကကွာညင်းညာအဲဒါလို့ညင်းညာတဲ့အထဲမှာဘုန်းကြီးတရားဟောစာသင်သာခန့်ငယ်ငယ်ပေါ့လေမြို့တစ်မြို့ရောက်သွားတော့ဒါကတယောက်ကလာလျှောက်တယ်အဖေနဲ့မိဘသူကမြတ်တုံးတယ်တယောက်ကလည်းပြန်မေးလိုက်တယ်ခမားကဘသူကမြတ်တယ်ထင်တုံးတယ်မေးလိုက်တယ်ကိုဗျထင်လို့မဟုတ်ပါဘူးခင်ဗျာတဲ့မငင်းမှန်နဲ့ဗျာလို့မေးကလေးကထင်လို့မေးတာပေါ့ရှင်မရအဖြေကိုလိုချင်တယ်အမေရမြတ်တယ်ဗျာလို့တယောက်ကပြောလိုက်ကောက်ပြီးတော့ဘာဖြစ်လို့မြတ်တာတုံးခင်ဗျာကျေးဇူးကြီးလို့ဗျာလို့ဘယ်လိုကျေးဇူးကြီးတာတုံးခင်ဗျာအဘဟုပကရာဝပုတ္တန္တိဆိုတဲ့ပါဠိကိုထောင်ကြည့်ရင်ခမပြုတ်နိုင်ခဲ့တဲ့အမှုကိုအမေကပြုတ်တယ်ဗျ။အာပြုတ်နိုင်ခဲ့တိုင်းမြတ်တန်းလားဖရာတဲ့ပြုတ်နိုင်ခဲ့လို့သာမြတ်တန်းဆိုရင်တဲ့ဗေဘိသာရမင်းကြီးနဲ့အဇာတသက်ကိုကြည့်ပါတဲ့။လှဲ့လားလှဲ့လားသူကတ်ချင်တာကိုဗေ။အဇာတသက်ဒီဖခင်တတ်မဲ့သားဆိုတာဗေမိသာရမမွေးဖွားခင်တန်နေတီစတဲ့ကသိခဲ့ပါလေ။အဲ့ဒီလိုသိတဲ့အချိန်ခါမှာကို့တတ်မဲ့တာမှန်သိလျက်ကနဲ့အမေလို့သူကတော့ကြည့်ဗျာတဲ့အရှင်ရကြောက်တုံးကြီးနဲ့ဖြစ်တယ်ဥယျာဉ်နဲ့ဆင်းပြီးတန်တွေကိုဖြစ်တယ်မဖြစ်နဲ့ငါတတ်မဲ့သားပြီမယ်လို့မျက်နှာမြင်ရကြည်납ပြီမဖြစ်နဲ့ဆိုပြီးစောင့်ရှောက်ခဲ့ဖွားမြောက်လာပြန်မှာတော့ကြည့်ဗျာတဲ့ဘယ်အထိန်တော်ချော့တော်မှာချော့လို့မရလက်မမှာခုနာကြီးပေါ့အာခရွင်းငုံထားဒီရေပေါက်ကြထွေးပြင်းနိုးကြီးရလို့မြို့ချပြုတ်နိုင်ငယ်တဲ့အမှုပြုတ်လို့သာမြတ်တန်းဆိုရင်ဗိမိတာရအဇာတတရဲ့အဖေမဟုတ်ပါလားဗျာတူဒီလိုပြောလာတခါကြီးရဲ့လို့များများမထုတ်ပါနဲ့လို့အဲ့ဒီလိုအဖေပြုတ်နိုင်ငယ်တဲ့အမှုကိုကျုပ်ကျန်းကန်ဒေသနာမှခင်ဗျာ၃ခုလောက်ပြည့်အောင်တော့ထုတ်ပြပါလို့ကျုပ်က၁၀၀လောက်ပြည့်အောင်ထုတ်ပြပါမယ်ဒီကတော့ဒီတစ်ခုတွေ့တာပဲအမေပြုတ်နိုင်နေတဲ့အမှုကိုခမနာထောင်ကြည့်တန်တေတည်တဲ့အချိန်ကစပြီးတော့ငါအပူစားရင်ပူကြီးရဲ့ငါအဆက်စားရင်သာတန်တေလေးဆက်ချီရဲ့ပူကြီးရဲ့ငါအဆက်စားရင်သာတန်တေလေးဆက်ချီရဲ့